အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ La Liga ဘက်မှာတော့ Barcelona အသင်းကရလက်တွေဇက်တိုက်ဆိုးနေတဲ့အချိန်နောက်ထပ်ပြဿနာတစ်ခုအနေနဲ့သူတို့ရဲ့ Queen လင်ကစားမ Philippe Coutinho တယောက်ဒဏ်ရာပြဿနာရရှိသွားခဲ့ပါပြီဟိုတနေ့ကကစားခဲ့တဲ့ Eibar နဲ့ပွဲမှာဒူးဒဏ်ရာရရှိသွားခဲ့တာပါအခုလောလောဆယ်မှာတော့ Barcelona ဘက်ကသူ့ရဲ့ဒူးဒဏ်ရာကိုစမ်းသပ်စစ်ဆေးခဲ့ပြီးတဲ့နောက်ခွဲစိတ်ကုသရတော့မှာဖြစ်ပါတယ်ဆိုတော့ Coutinho ရဲ့ဒဏ်ရာဟာခွဲစိတ်ကုသမယ်ဆိုရင်တော့ပြန်ကောင်းဖို့ကအနည်းဆုံး4လလောက်ထိနားရဖို့ရှိတာကြောင့် Barcelona အသင်းရဲ့လက်ကျန်ပွဲစဉ်တော်တော်များများကိုလွဲချော်ရဖို့ရှိတယ်လို့ဆိုလိုက်ပါတယ်ဒါက Barcelona အသင်းရဲ့အသင်းကောင်းဆောင် Messi ကိုယ်တိုင်ကစာချုပ်တိချုပ်ဆိုပြီး2023လောက်ထိရှိနိုင်ပွဲရှိတယ်လို့သတင်းတစ်ပုဒ်မှာဖော်ပြထားတယ်David Beckham ရဲ့ Miami Inter က Messi ကိုခေါ်ခြင်းနဲ့ Luis Suarez ကိုပါခေါ်ခြင်းတဲ့အတွက် Barcelona အသင်းမှာ Messi နဲ့နောက်ထပ်200တီထပ်ကစားပြီး2023ကျမှ Major League ကိုပြောင်းဖို့စဉ်းစားနေတယ်ဆိုတဲ့အကြောင်းတွေလည်းဖော်ပြထားသလို Beckham ကိုယ်တိုင်ကလည်း Messi တယောက် Major League ကိုလာဖို့သူကကမ်းလှမ်းထားတဲ့အကြောင်းအဲ့ဒီ report မှာတော့ဖော်ပြထားတယ်ဆိုတော့ Messi နဲ့ Barcelona အသင်းကထွက်ခွာဖို့ထက်အသင်းမှာ200တီဆက်နေပြီးတော့ Major League Club ကိုပြောင်းသွားပွဲရှိတယ်လို့ဆိုလိုက်ပါတယ်တခါ Liverpool အသင်းမှာလည်းဒဏ်ရာပြဿနာတွေများစွာရင်ဆိုင်နေရတဲ့အချိန်နောက်ခံလူဂျိုမာတီဒဏ်ရာကိုယာဂန်ကလော့က confirm လုပ်လိုက်ပါပြီဂျိုမာတီကပေါင်ချန်ဒဏ်ရာထက်ရလို့ဒီ3ဘက်ခန့်နားရတော့မယ်လို့ဆိုခဲ့တာပါဆိုတော့ Liverpool မှာနောက်ထပ်ဒဏ်ရာတွေနဲ့အတူမာတီလည်း3ဘက်လွဲချော်အောင်မှာဖြစ်ပါတယ်Liverpool ဟာနောက်ခံလူတွေဒဏ်ရာရနေတဲ့အချိန်မှာသူတို့အတွက် Torino ရဲ့နောက်ခံလူကစားမတယောက်ကိုသူတို့ရှာကြည့်နေတယ်အဲ့ဒါကတော့ Torino အသင်းက Brana ဆိုတဲ့ကစားမတယောက်ကိုရှာနေတာပါဒီကစားမကဘိုးနောက်ခံလူဖြစ်ပြီးတော့ CDA မှာခြေစွမ်းပြနေတဲ့ကစားမတွေထဲမှာပါပြီးတော့အသင်းကြီးတွေကခေါ်ဖို့ရေပန်းစားနေသူပါ Liverpool ဘက်ကသူ့ရဲ့ agent ကိုဆက်သွယ်ထားတယ်ဆိုတဲ့သတင်းတွေမှာဖော်ပြထားသလို Italy media ရဲ့အဆိုအရ Torino ကစားမကိုယ်တိုင်က Liverpool ဘက်ကတရားဝင်ကန်လန်ခဲ့ရင်အသင်းပြောင်းရွှေ့ပွဲရှိတယ်လို့ဆိုလိုက်ပါတယ်တခါ Chelseaအသင်းကလည်းပြီးခဲ့တဲ့နွေရာသီတုန်းကသူတို့စိတ်ဝင်စားခဲ့တဲ့ Jadon Sancho ကိုပြန်ခေါ်ဖို့လုပ်နေတယ်ဗျလက်ရှိမှာဒီနေ့ရာသီခေါ်ထားတဲ့ကစားမတွေအများကြီးရှိပေမဲ့သူ့အသင်းကထင်သလောက်ခြေစွမ်းမပြနိုင်ပဲရုန်းကန်နေရလို့တောင်ပန်တိုက်စစ်အားနေနေတာကြောင့် Jadon Sancho ကိုပြန်ခေါ်ခြင်းနဲ့ Sancho ကိုတော့ Borussia Dortmund က Manchester United ကစိတ်ဝင်စားတဲ့အကြောင်းသိတဲ့အတွက်ကြောင့်သူ့ရဲ့တန်ကြီးဖြစ်တဲ့ Euro သန်း120ပေးရင်ရောက်မယ်လို့ဆိုလိုက်တယ် Chelsea ဘက်ကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့ Jadon Sancho ကိုခေါ်ယူဖို့ခွင့်ရရရင်ကျူးပန်းတော့ပွဲရှိတယ်လို့ဆိုပါတယ်တခါ Chelsea ရဲ့နီးပြ Frank Lampard ကဇက်တိုက်ကစားရတဲ့ Premier League ပွဲစဉ်တွေကြောင့်သူ့ကစားမတွေပွဲပတ်နေတဲ့အတွက်လာမယ့် FA Cup ပွဲစဉ်မှာသူတို့အနေနဲ့အရန်ကစားမတွေကိုပဲသုံးသွားမယ်လို့ဆိုပါတယ် Chelsea ကတော့ Mokambi အသင်းနဲ့ကစားရမယ့်ပွဲမှာAcademy ကစားမအများစုနဲ့အရန်ကစားမတွေကိုအတွဲသုံးသွားဖို့ရှိပြီးတော့အဓိကကစားမတွေကိုအနားပေးသွားမယ်လို့ Lampard ကဆိုခဲ့တာပါ Chelsea အနေနဲ့သူတို့ရဲ့နောက်ခံလူဒီ Emerson ကိုဆုံးရှုံးဖို့ရှိတဲ့အချိန်သူ့ကိုခေါ်ခြင်းတဲ့ club တွေကိုတော့သူကအပြတ်ပြောလိုက်တယ်သူ့ကို Napoli အပြင် Serie A club Inter Milan ကလည်းခေါ်ခြင်းတဲ့အချိန် club သင်းဘက်ကသူ့ကိုလုံးဝအငှားချမှာမဟုတ်ဘဲနဲ့အပိသက်ငွေသားနဲ့ဝယ်ယူမှသာလက်ခံမယ်လို့ဆိုလိုက်တယ်ဒါအပြင်သူတို့အနေနဲ့တကယ်လို့များအငှားနဲ့ခေါ်ရင်တော့မှရာသီကုန်မှာမဖြစ်မနေခေါ်ယူပါမယ်ဆိုတဲ့အပိသက်ဝယ်ယူမယ်ဆိုတဲ့စာချုပ်ကိုပါထည့်သွင်းမှ Emerson ကိုရောင်းချမယ်လို့ဆိုလိုက်ပါတယ် Emerson ကိုယ်တိုင်က Chelsea ကထွက်ခွာပြီးတော့ Serie A ကိုပြန်ဖို့လုပ်နေတဲ့အချိန် Serie A ကလပ်အသင်းတွေကို Chelsea ကတောင်းဆိုမှုပြုလုပ်လိုက်တာပါတခါ Manchester City အသင်းကလည်းသူတို့အနေနဲ့နောက်ခံလူ David Alaba ကိုခေါ်ယူမှုကတဖြည်းဖြည်းနဲ့နီးစပ်လာပါပြီ Man City ရဲ့နီးပြ Guardiola ရဲ့အဆိုအရGuardiola ကိုယ်တိုင်ကအသင်းပိုင်ရှင်ကိုလည်းတောင်းဆိုထားတဲ့မှတ်ချက်တွေကြောင့် Manchester City ကကစားမရဲ့ agent ကိုဆက်သွယ်ထားတဲ့ပြောင်းရွှေ့ခြင်းကတော့ပေးစရာမရှိပေမဲ့သူ့ရဲ့လောက်ခလာစာတန်း20ကိုလည်းအတိုင်းအတာတစ်ခုတည်း short ချပေးဖို့ညှိနှိုင်းနေတယ် Manchester City ကတော့ထိပ်တန်းကလပ်တွေကိုကြော်ပြီးတော့ Alaba ကိုအရခေါ်ယူဖို့ကြိုးပမ်းနေတဲ့အချိန် Pep Guardiola အသင်းကတော့ခံစစ်ပိုင်းကိုထပ်ပြီးတော့ခေါ်ခြင်းတယ်လို့ဆိုတာပါGuardiola အသင်းဟာလက်ရှိမှာတော့ COVID ကြောင့် Everton နဲ့ပွဲကိုလွဲချော်ခဲ့တယ်လက်ရှိမှာတော့အသင်းသားတွေအားလုံးပုံမှန်လေ့ကျင့်ခန်းတွေပြန်ဆင်းနေပြီးတော့ COVID ပြဿနာကြောင့်လေ့ကျင့်ခွင့်ပိတ်ခံထားပြီးတော့မှပြီးခဲ့တဲ့ဗိုလ်တွင်းမှာပြန်ဆလာတဲ့ Manchester City အသင်းကတော့ကစားမတွေအပြည့်အဝ training ဆင်းနေပြီလို့ဆိုလိုက်ပါတယ် Man City အသင်းကတော့ဒီဘက်ကမဲ့ Chelsea နဲ့ပွဲကိုသူတို့ဘက်ကအသင်းဖြစ်နေကြောင်းနဲ့COVID ကအားလုံးကင်းစင်ပြီးတော့ negative ဖြစ်သွားပြီလို့ဆိုခဲ့တာပါ Manchester City ကတော့ဒီတစ်ပတ်ပွဲအဖြစ်သူတို့အတွက်အရေးပါတဲ့ပွဲ Chelsea နဲ့ London ရဲ့ Stamford Bridge ခွဲမှာတွားခံရမယ် Man City အနေနဲ့ဒီနေ့ရာသီတွင်းမှာပွဲစဉ်2ပွဲထိရော့ကစားထားတာကြောင့်သူတို့ကလည်း
Ziatica Libabugo pressure pain and Kuyeshi lo Subare Chinema Manchester United ye Lunge Naukanlu Fuso Mansagaro Cladinga Canlane Sajote go pe chala di Pibare United ka tu go Sajote Tony Questa Tane Canlan Gebe Nasanani Yeshide Netherland Naukanluga Tim Piangshibo Somcha Taraja Manchester United ka Todoma Netherland Naukan Zama go Pindicular Marcine Jamanga Hadabali Tiniga Lujinide Tu go die a demark Zagu Mayade Kaka Tuni ne Chizwan Piana be Puerto Queen Yam Dingo Piangshibo Somcha Keraja United ye Sajotiku Pe Chage de Lusulebare Manchester United ye Dika Queen Exama Pide Popo Bagale Tuni ne Clatinga Proquabo Sompia Tabi Pide Lusubare Luyadima Tuga Dinga Twame Kulolo Zemaro Dinga Twapote Sauya di Zigua Ha through to a Kakena in the job Natao Nesati Sajok the Tantani Janechima to Dinga Tijaba Twakwa Tijane Tugo Logine Clatema Real Madrid Juventus Le Pare Juventus ka 2 year ဖြစ်နိုင်ချေအများဆုံး club လို့ဆိုလိုက်တာပါ United ရဲ့ Queen Exama Bruno Fernandes ကတော့ club တင်းကိုရောက်လာပြီးတဲ့ကစံချိန်တွေများစွာခြေစွမ်းတွေတောက်လျှောက်ပြနေပြီးတော့အသင်းအတွက်အရေးပါဆုံးစားမှာဖြစ်တယ်လက်ရှိမှာတော့ဒီနေ့ရာသီတွင်းမှာ10ဂိုးသွင်းပြီးတော့9ဂိုးဖန်တီးပေးထားပြီးတော့15ပွဲမှာတင်သူဟာအကောင်းဆုံးစားမှာပါ26နှစ်အရွယ်ရှိတဲ့သူဟာရင်းနှုန်းကကန်တိုနာထင်ထားတဲ့ Premier League ရဲ့တပွဲပြတ်မြရမှတ်စံချိန်ကိုပါချိုးနိုင်ခဲ့လို့ Bruno Fernandes ဟာကန်တိုနာလိုပဲပွဲစဉ်တိုင်းမှာဂိုးပါဝင်ပတ်သက်မှုအများကြီးလုပ်ခဲ့ပြီးတော့တပွဲကိုပြင်းပြ1.1ဂိုးပါဝင်ပတ်သက်ခဲ့တာကြောင့်ဒီနမဲကျော်ကန်တိုနာရဲ့စံချိန်ကိုချိုးခဲ့တာပါကန်တိုနာကတော့ United မှာရှိစဉ်တုန်းကကစားသမားဘဝမှာခြေစွမ်းပြပြီးတော့တပွဲကို3.8ဂိုးပါဝင်ပတ်သက်ခဲ့သူလည်းဖြစ်ပါတယ်ဒါ United ရဲ့နောက်ထပ်စံချိန်တစ်ခုကိုချိုးနိုင်ခဲ့တာပါ Bruno Fernandes ကခြေစွမ်းပြတဲ့အချိန် Manchester United ဘက်ကတော့သူ့ရဲ့ခြေစွမ်းကိုဆက်ထိန်းသွားပြီးတော့မကြာမီချင်းတွေမှာစာချုပ်တစ်အတွက်လည်းကမ်းလှမ်းသွားမယ်လို့ဆိုပါတယ်။ဒါက Arsenal အသင်းကလည်းနောက်ခံလူ Sia Klasnic ကိုအငှားချတော့မယ်။သူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ Shoka ကတရားတီအငှားနဲ့ခေါ်ဖို့လုပ်နေတယ်။ပြီးခဲ့တဲ့နွေရာသီတုန်းကပြောင်းဖို့လုပ်နေပြီးမှအဆင်မပြေဖြစ်တဲ့ Klasnic ကဆောင်းရာသီမှာအသင်းကထွက်ခွာတော့မယ်လို့ဆိုပါတယ်။ Arsenal အသင်းကတော့လက်ရှိမှာ Real Madrid ရဲ့ Queen Exama Isco ကိုသူတို့ရဲ့နံပါတ်1 target အဖြစ်ကြိုးပမ်းနေတယ်လို့ဆိုပါတယ်။ Sevilla ကသူ့ကိုခေါ်ချင်တဲ့အချိန် Arsenal အသင်းကတော့ Isco ကိုအရခေါ်ယူဖို့သာစိတ်ဝင်စားနေပြီးတော့နွေရာသီမှာပြီးသက်ခေါ်ယူနဲ့ဆောင်းရာသီမှာအငှားနဲ့ခေါ်ယူသွားဖို့စဉ်းစားထားတယ်လို့ဆိုပါတယ်။ Isco ကိုလိုချင်တဲ့ကလပ်ထဲမှာ Juventus အပါအဝင်ဒီ La Liga Sevilla လည်းရှိတာကြောင့် Arsenal အသင်းဘက်ကအလျင်အမြန်နဲ့ခေါ်ယူနိုင်ပွဲရှိတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ Arsenal ဟာ Tottenham Hotspur စိတ်ဝင်စားနေတဲ့ RB Leipzig ရဲ့အသင်းကောင်းဆောင် Queen Exama စပစ်စာကိုလည်းခေါ်ချင်တယ်။ဒါပေမဲ့ဒီကစားမရဲ့တန်ကြီးကပေါင်45သန်းယိုကြီးစာချုပ်ချုပ်ဆိုထားတယ်။ဆိုတော့မြောက်လန်ဒန်ကလပ်အနေနဲ့သူ့ရဲ့ဒါဘီပြိုင်ဘက် Spurs ခေါ်ယူမှုကိုကြားဖြတ်ခေါ်ယူခြင်းနဲ့ဒါပေမဲ့သူ့ရဲ့ယိုကြီးစာချုပ်ကိုတော့ကလပ်သင်းဘက်ကပေးဖို့ခက်ခဲတယ်လို့ဆိုထားပါတယ်။လက်ရှိမှာတော့ဒီ Roma အသင်းရဲ့နောက်ခံလူ Ibanez ကလည်းကလပ်သင်းကနေထွက်ခွာခြင်းနဲ့ယူရို30နဲ့35ကျန်းသတ်မှတ်ထားတဲ့ဒီကစားမကိုလက်ရှိမှာ Roma အသင်းကရောင်းချတော့မယ်။ဒီ Brazil နောက်ခံလူဟာ CD မှာလည်းထိပ်တန်းအဆင့်ရှိတဲ့နောက်ခံလူတစ်ယောက်ဖြစ်ပေမဲ့ Premier League ကိုပြောင်းတဲ့ချိန်သူ့အနေနဲ့ထိပ်တန်းကလပ်တွေကိုပြောင်းရွှေ့ခြင်းနေတဲ့ Arsenal အပါအဝင် Premier League က Everton နဲ့ Leicester City တွေကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်နေကြောင်းနဲ့ကစားမရဲ့ agent ဖြစ်သူကတော့ Premier League ကိုစောင့်ရသည်မှာပြောင်းရွှေ့ဖို့ကိုလိုလားလျက်ရှိတယ်လို့ဆိုပါတယ်။ဒါက Tottenham Hotspur အသင်းကတော့ Napoli ရဲ့တိုက်စစ်မှု Milik ကိုခေါ်ခြင်းနဲ့Milik ကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မယ်။ဒါကြောင့် Napoli အသင်းကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်မရအောင်ယူရို9သန်းလောက်နဲ့ရောင်းချခြင်းနဲ့ Spurs အသင်းကတော့သူ့ကိုပေါင်4သန်းလောက်နဲ့ပဲခေါ်ဖို့ကြိုးပမ်းနေလို့ City ကလပ်အသင်းတွေကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်နေပါတယ်။ Tottenham ရဲ့နီးပြ Jose Mourinho ကအသင်းရဲ့တောင်မကစားမ Gareth Bale ရဲ့ဒဏ်ရာနဲ့ပတ်သက်ပြီးထုတ်ပေါ်ပြောကြားလာတယ်။ Gareth Bale ကခြေသလုံးဒဏ်ရာရပြီးတော့သူ့ရဲ့ဒဏ်ရာကထင်ထားတာတဲ့ပိုဆိုးလို့3ပတ်လောက်ထိနားရမယ်လို့ဆိုပါတယ်။ Real ကပြောင်းလာပြီးကကြံ့ခိုင်မှုမပြေဝမှုကစားခွင့်သိမ့်မရတဲ့ Gareth Bale အနေနဲ့နောက်ထပ်ဒဏ်ရာပြဿနာကြောင့် Spurs အသင်းရဲ့ပွဲစဉ်တွေအချို့ကိုလွဲချော်တော့မယ်လို့ဆိုတာပါ။လက်ရှိနေထားရတောင်မကစားမ Gareth Bale အပြင် Lucas Moura တို့ကလည်းပြန်ပါတော့ဖို့ရှိတယ်။တစ်ဖက်မှာတော့ဒီ COVID ကြောင့်
ဆိုရင်ရတဲ့ကစားမတွေအချို့ပြန်ပါဖို့အသင့်ရှိနေပြီလို့ဆိုပါတယ်။ဒီချိန်ထဲမှာပဲအတ္တလန်တာအသင်းရဲ့ကွင်းလေကစားမဖြစ်တဲ့ Papi Gomez ကတော့အသင်းကထွက်ခွာဖို့တေးကြနေပါပြီ။လက်ရှိမှာအသင်းရဲ့ကစားမတွေနဲ့တူလေ့ကျင့်ခွင့်မစင်ပဲသူတယောက်တည်းကိုပဲလေ့ကျင့်ခန်းဆင်နေရတာပါ။ကလပ်သင်းကသူ့ကိုရောင်းချဖို့ပြင်ဆင်နေပြီးယူရို10 သန်းပတ်ဝန်းကျင်လောက်ရရှိဖို့မျှော်လင့်နေပါ။ Paris Saint-Germain အသင်းကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေသလို CDA ကလပ်တီကလည်းသူ့ကိုခေါ်ချင်တယ်လို့ဆိုပါတယ်။သူ့ရဲ့အသင်းသစ်ကိုလည်းသူ့ဘက်ကစတင်ရှာဖွေနေတယ်ဆိုတဲ့အကြောင်းတွေလည်းဖော်ပြထားပါတယ်။ Juventus အသင်းကလည်းသူတို့အနေနဲ့ Papi Gomez ကိုစိတ်ဝင်စားကြောင်းသတင်းတွေမှာဖော်ပြထားသလိုဒီကစားမရဲ့ကွင်းလေဖန်တီးမှုအားကိုဖီယာလိုကသဘောကျနေတယ်။ Papi Gomez ကိုယ်တိုင်ကလည်းသူ့အနေနဲ့ကစားမဘဝကုံဆုံးချိန်မှာထိပ်တန်းဆင့်ရှိတဲ့အသင်းကိုပြောင်းရွှေ့ကစားချင်နေတာကြောင့် Juventus ကလည်းသူ့ရဲ့အသင်းသစ်ဖြစ်သွားနိုင်ဖွယ်ရှိပါတယ်။ PSG အသင်းရဲ့ကွင်းလေကစားမ Julian Draxler ကတော့ Leeds United အသင်းကခေါ်ဖို့ပြစ်မှတ်ထားနေပါတယ်။ Draxler ဟာဒီနေ့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမယ်။ PSG ကိုရောက်ပြီးကြတဲ့ကလုံးဝကိုကစားခွင့်မရဘဲရုန်းကန်နေရတဲ့သူ့ကို Leeds ကခေါ်ချင်တယ်။အထူးသဖြင့် Marcelo Bielsa ကတိုက်စစ်အသားပေးကစားနိုင်တဲ့ဂျာမန်ကစားမကိုလိုချင်နေတာကြောင့်ဒီ Leeds United ကိုမထင်မပဲရောက်လာနိုင်ပွဲရှိတာပါ။ဒီချိန်ထဲမှာပဲ Sevilla ရဲ့နောက်ခံလူ Conte ကိုတော့ Premier League ကလပ်တင်းတွေအချို့ကကမ်းလှမ်းလာတယ်လို့ဆိုထားတယ်။ Spain Media တွေရဲ့ဖော်ပြချက်အရဒီ Premier League ကအမည်မဖော်ပြထားတဲ့အသင်း2သင်းလို့ပြောထားတယ်ဗျာ။ Manchester မြို့ကန်ကလပ်တွေခေါ်ချင်နေတယ်ဆိုပြီးဖော်ပြထားတာပါ။ Sevilla ကတော့သူတို့ရဲ့ကစားမကိုယူရို65 သန်းသတ်မှတ်ထားတာပါ။အင်တာမီလန်ရဲ့ကွင်းလေကစားမနိုင်ဂိုလန်ကလည်းသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ကာဂလီယာဂီကိုပြန်သွားပြီးဖြစ်သွားပဲပြီးခဲ့တဲ့ရာသီမှာအခါသွားကစားခဲ့တဲ့ကလပ်ကိုနိုင်ဂိုလန်ကန်တိုင်ပြောင်းရွှေ့ခြင်းညာဖြစ်ပြီးတော့အင်တာနက်သဘောတူညီမှုရလို့သူပြန်လဲပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုတာပါတခါ Formula 1 Champion Lewis Hamilton ကတော့ပြီးခဲ့တဲ့လူရာသီအတွင်းမှာ Formula 1 ပြိုင်ပွဲကနေကမ္ဘာ့ချန်ပီယံ9ကြိမ်မြောက်ရရှိခဲ့တဲ့ဒါဟာနမေကျော် Michael Schumacher ရရှိတဲ့စံချိန်နဲ့တူညီခဲ့တဲ့အတွက်ကြောင့်သူ့ကိုဗြိတိန်ကဘီယမာကြီးကနှစ်စဉ်ချီးမြှင့်တဲ့ Knight ဆုကိုချီးမြှင့်ပေးတော့မှာပါဒါဟာဗြိတိန်နိုင်ငံအတွင်းမှာထိပ်တန်းရှိတဲ့အားကစားသမားတွေစွမ်းဆောင်ရည်အမြင့်ဆုံးကစားသမားတွေကိုပဲပေးတဲ့ရှိတဲ့ဒီဆုကို Lewis Hamilton ကရရှိမှာဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ